မိုင်းအန်ဒီရဲ့သတိပေးအမှတ်အသားနဲ့ဒဲလွန်စာတွေကဘာလို့လဲမြန်မာနိုင်ငံမှာရှိတဲ့တိတ္တတချို့မှာတော့တစ်ကိုင်းတွေကိုလမ်းမှာကန့်လန့်ဖျက်ချထားပြီးအမှတ်အသားလုပ်လို့ရှိပါတယ်တစ်ကိုင်းထောင်ထားပြီးအဝတ်စချီထားတာတစ်ကိုင်းချက်ချီခတ်ပုံစံတွေကသတိပေးအမှတ်အသားတွေဖြစ်ပြီးဒဏ်ရာရနေတဲ့ဒါမှမဟုတ်တိတ်ဆုံးနေတဲ့ဒရိတ်ဆန်တွေတွေ့ရတတ်တာမြေအနီအထားမြက်ပင်နဲ့အပင်ငယ်တွေပုံမှန်ဖြစ်မနေတာတွေကသတိပေးသဲလွန်စားပြီးဖြစ်ပါတယ်ဆီးရီးယားနိုင်ငံပိုင်းနဲ့ထဲမှာအစ္စရေးရဲ့လေကြောင်းတိုက်ခိုက်မှုကြောင့်လူနေဧရိယာတွေမှာထိခိုက်ပျက်စီးမှုတွေဖြစ်ပေါ်ပြီးလူအသေးအပြောက်တွေလည်းဖြစ်ပေါ်ခဲ့ပါတယ်။ဖေဖော်ဝါရီလ22ရက်နေ့မှာတော့မြို့တော်ဒမတ်စကတ်ထဲကကက်ဖ်ဆော်စာလူနေရပ်ကွက်ထဲမှာလေကြောင်းတိုက်ခိုက်ခံရမှုကြောင့်ဖြစ်ပေါ်ခဲ့တဲ့အပျက်အစီးတွေကိုဒေသခံတွေကရှင်းလင်းနေတာတွေ့မြင်ခဲ့ရပါတယ်။မနက်ပိုင်းမှာဖြစ်ပွားတဲ့တိုက်ခိုက်မှုကြောင့်အယက်သား2ဦးသေဆုံးပြီးဒါဇင်နဲ့ချီထိခိုက်ဒဏ်ရာရခဲ့တယ်လို့ဒေသခံတွေကပြောပါတယ်။လွန်မုတ်ကွန်ရက်မီဒီယာတွေပေါ်ပြန့်နှံ့လာတဲ့ဗီဒီယိုတွေမှာတော့မိကျွမ်းနေတဲ့အထက်မြင့်လူနေတိုက်တလုံးကိုအထင်အရှားတွေ့မြင်ရပါတယ်။အစ္စရေးဟာအဲ့ဒီရက်ကွက်ထဲမှာတရှိပြီးအဆောင်အကျက်ထူးထူးထပ်ထပ်ကြထားတဲ့လုံခြုံရေးစခန်းတစ်ခုကိုပိတ်မှတ်ထားခဲ့ရန်ရှိပေမဲ့ရည်ရွယ်ချက်အထမြောက်ခဲ့ပုံမရဘူးလို့လေလာသူတွေကပြောပါတယ်။လေကြောင်းတိုက်ခိုက်မှုဖြစ်ပွားရာနေရာတဝိုက်မှာလူနေအဆောင်အုံတွင်ကျောင်းတွင်နဲ့အီရန်ယဉ်ကျေးမှုစင်တာတွေလည်းတည်ရှိနေပါတယ်။အဲ့ဒီရက်ကွက်ကို2023ခုနှစ်ဖေဖော်ဝါရီလတုန်းကလည်းအစ္စရေးကလေကြောင်းတိုက်ခိုက်မှုလှုပ်ဆောင်ခဲ့ပြီးအီရန်စစ်ရေးပညာရှင်တချို့ကိုတုတ်တင်ရှင်းလင်းခဲ့ပါတယ်။အခုဖြစ်စဉ်မှာတော့ဆက်တိုက်ပေါက်ကွဲခဲ့တဲ့အတန်းတွေကြောင့်အနည်းတဝိုက်ကျောင်းတွေမှာရှိတဲ့ခလီးငယ်တွေအထိတ်တလန့်ဖြစ်ခဲ့ရပြီးခြေုံကားတွေလည်းအခင်းဖြစ်တဲ့နေရာစီကိုကြိုက်ကြရိုက်ရောက်လာခဲ့ကြတယ်လို့မျက်မြင်တွေကဆိုပါတယ်။အစ္စရေးဟာအီရန်မဟာမိတ်ဖြစ်တဲ့ဆီးရီးယားနိုင်ငံပိုင်နက်ထဲမှာအရင်ကလည်းလေကြောင်းတိုက်ခိုက်မှုတွေလှုပ်ဆောင်ခဲ့ပြီးအဲ့ဒီအခြေအနေတွေဟာဂါဇာစစ်ပွဲနောက်ပိုင်းမှာတိတိတသာပုံမမြင့်တက်လာနေတယ်လို့လည်းသိရှိရပါတယ်။